ชิดอปิลูกกวยเอออซูตัวปกปาดีเอปีดีเอเอประทานเนี่ยဖြစ်ပါခဗျာခုတည်းကြောချေကတမ်းမရမှာမိဘပြည်သူများအော်လောစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည်သူကြပါစေဆိုပြီးတော့တို့ဖွဲ့သားများအားလုံးအနေနဲ့သုတောင်းနေတာပူတာပါခဗျာအခုဗီဒီယိုလော်ရဲရေးချင်တော့စကဖြစ်တာပြလို့တည်းကြောတပင်းမျိုးပွဲတော့မိဘပြည်သူများနေဖြစ်မပေါ်ဝဲကြဖို့တပင်းမကြဖို့တိုက်တော့ရဗီဒီယိုဟာဖြစ်ပါခဗျာမိဘပြည်သူများခဗျာ